အလုံးမဲမင်္ဂလာပါရှင်။ပရိသတ်များအလုံးကိုကျမတို့ရဲ့ KGKU ချစ်ချင်နေကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆိုင်းဆရာမဂျာနယ်ကျော်မမလေးရေးသားထားတဲ့တူလူလူဆိုတဲ့ဆောင်းလေးရဲ့အပိုင်း၁၀ကိုတင်ဆက်ပေးသွားမှာဖြစ်ပါရစေရှင်။ဒီဘက်မှာစီယုံကနေလို့စာနဲ့ဆိုင်းရိုက်ဆိုင်ပြီးဝင်းကားကြတာထက်ဆောင်းရီအများဆုံးသတင်းစာကြီးကအမျိုးမျိုးကိုရှောင်နှုတ်ဆော်ပေးနိုင်တဲ့အတွက်နိုင်ငံရေးဘက်ကကြည့်မယ်ဆိုရင်တော့တူလူအိမ်သာတယောက်ရှိသည်မှာအလွန်တာသွားလွန်းတဲ့အတွက်ကြောင့်အဲ့ဒီချိန်ကနိုင်ငံရေးသမားတွေသူ့ကိုအားကိုးကြသည်မှာအားကိုးလာပေးတယ်။သူကကလောင်တစ်ချောင်းနဲ့တက်တက်မြက်မြက်ဝါရပြက်လျက်ကတို့မှာအစည်းအုံကိုဆက်ညွှန်လောင်တင်သွင်းနေတယ်။ရန်ကုန်မြို့ပလိတ်တွေနဲ့သူတို့ရဲ့ကြီးစွာသောတာဝန်ဝတ္တရားတွေနဲ့ရေထဲမှာငားရှာတွေပြိုင်လို့နိုင်ငံရေးသမားတွေကိုမျက်စိပြက်မခံကြပဲချောင်းနေကြရ။သူလည်းအဲ့ဒီချိန်မှာနိုင်ငံရေးသမားတခင်တွေနဲ့လုံထွေးနေတဲ့အတွက်ကြောင့်သူ့ကိုမှဖမ်းမလားလို့အောက်မိခဲ့မိတယ်။တိုင်းသူပြည်သားចောင်းသားတွေရဲ့လွတ်လပ်ရေးကိုဒနာရှင်တွေဘက်ကကုညင်အားပေးနေသူညွန်မောင်ဆွေရဟာအမျိုးမျိုးဥပဒေထောက်ကချုပ်ကျဲတဲ့ချုပ်ကျဲလာတော့သူလည်းနိုင်ငံရေးသမားတွေကဲ့သို့အဆွေရကိုစင်မော်တက်ပြီးအော်ရီရှုတ်ချခြင်းမလုပ်တော်လေ။တရင်းစာမှာသူရေးလိုက်တဲ့စာចောင်းတိုင်းစာចောင်းတိုင်းတုံတုံထားတဲ့စကလုံးတိုင်းစကလုံးတိုင်းမှာအဆွေရခိုင်မင်းစရာမရှိနိုင်အောင်ပဲရှုတ်ချပြစ်တင်ရေးသားချက်တွေဖြစ်တော်တယ်။စင်ရင်သားလေသမားကိုငားရီကပေးမယ်လို့ဝန်ခံလို့တက်လာတဲ့ညမောင်ဆွေရဖွဲ့ကြီးကိုတတိုင်းမြေလုံးကမကြည့်ကျင်လာအောင်အယုံကြည်ကင်းနေအောင်ရင်းနိုင်စွမ်းရှိတဲ့အတွက်ကြောင့်သတင်းစာတကယ်တကိုးကြီးလာရင်အဆွေရကိုဖြုတ်ချနိုင်တယ်။အဆွေရဟာသတင်းစာလောက်ကနေရတယ်ဆိုတဲ့သူစကားကအီကွက်မှာအန်ကိုက်လို့နေပြီ။ဒီဇင်ဘာလ20ရက်နေ့ညဖြစ်တယ်။ညမောင်အဆွေရမပြုတ်ခင်တနေ့မှဈေးထဲကိုသွားတော့ဖနက်ဆိုင်ကဖနက်ဝယ်သူတူကိုဒေါက်တာဘောင်းမော်ဘန်နဲ့ယူမလားလို့မေးတဲ့ကြောင့်လှည့်ကြည့်လိုက်တယ်။တရေဖနဲ့ကျိုးပြုံပုံတရံထုတ်ပြနေရကိုမြင်ခဲ့ရတဲ့အတွက်သူ့ကိုဒေါက်တာဘာမော်တော့ဒီတဲ့နိုင်ငံရေးနယ်လန်ထူပါမလားကျောင်းသားတွေကလည်းတေးပါစေအရက်ကလည်းတေးပါစေနဲ့ဖနက်တောင်ဒေါက်တာဘာမော်ဖနက်နဲ့ရောင်းနေပြီဆိုပြီးတော့ပြောပြတယ်နိုင်ငံကြီးမှာဒီလိုကြီးမတ်လို့မရဘူးအခုတော့ခြေတော့ရောင်းနေရဆိုပေမဲ့တော်တော်ကြာဒေါက်တာဘာမော်ဒေါက်တာဘာမော်နဲ့ခေါင်းမော်ပြန်ရအောင်ပါပဲအင်္ဂလန်မှာတခေတ်တုန်းကနိုင်ငံဝန်နေမိုက်ကဲမီဝန်ဖြစ်နေလိုက်ကြတာglassstone တက်လိုက်ပြီးတက်လိုက် glassstone ပြန်တက်လိုက် distillery တက်လာလိုက်ပြီးကပြန်တက်လာလိုက်နဲ့နိုင်ငံကြီးမှာတက်ကြည့်ပဲမဟုတ်ဘူးအကြလည်းရှိတယ်အကြကြည့်ပဲလည်းမဟုတ်တက်လည်းရှိတယ်ဘီလက်မှာအင်ကိုခင်းနဲ့ဝိုင်းပြီးပေါက်ကြတာတောင်ပြန်ပြီးတော့လူလူကမဲပေးနေတယ်နိုင်ငံကြီးမှာအကြခံနိုင်တော့ဘယ်တော့မှမသိဘူးအဲ့လိုပြောလို့နိုင်ငံကြီးလို့ရင်အရေးတူဖို့ရှာသဘောတည်သွားတယ်ဦးစောအစိုးရတက်လာပြီးနောက်တနေ့မှာကျမတို့ဈေးကိုမြင်းလင်းနေသွားကြတယ်တန်ဈေးတောင်ကိုရောက်တဲ့ကတယောက်နဲ့တယောက်ပြောလာကြတဲ့စကားတွေကနိုင်ငံရေးစကားတွေဖြစ်ပြီးဈေးတော်မှာရှိကကားတွေပိတ်နေတော့မြင်းလဲရက်နေတဲ့အချိန်မှာသူ့ကိုအိမ်လာလို့မနေပဲနိုင်ငံကြီးမှာကိုတိလက်ရောက်ဝင်ရောက်လို့ဖို့အတွက်တိုက်တွန်းပြောမိတယ်။ကိုကိုကိုနိုင်ငံကြီးကောင်းဆောင်တယောက်ဖြစ်နေဘရော့မြာမှာမြင်ရမှာပါလေ။အဲ့လိုစားလိုက်တယ်။နိုင်ငံကြီးကောင်းဆောင်တယောက်ဖြစ်နေတော့များဘရော့မှာမမြင်ချင်ပါနဲ့။အဲ့လိုပြန်ပြောတယ်။ဘာဖြစ်လို့လဲ။ဒီနိုင်ငံမှာနိုင်ငံကြီးကောင်းဆောင်ဖြစ်စင်တဲ့လူတွေကများပြီးတော့အိမ်သာလုပ်ချင်တဲ့လူတွေကနေတယ်။နိုင်ငံကြီးကောင်းဆောင်ဖြစ်ဖို့ရအလွယ်ကလေးရဲ့အိမ်သာတယောက်အောင်မြင်မြင်ဖြစ်ဖို့ရကမလွယ်တော့ဘူး။နိုင်ငံမှာတကယ်နိုင်ငံကြီးကောင်းဆောင်ကောင်းတယောက်ရှိဖို့လိုသလိုအိမ်သာကောင်းတယောက်ရှိဖို့ကလည်းအရေးကြီးတယ်။အစိုးရကောင်းကောင်းလိုချင်ရင်တော့အိမ်သာကောင်းကောင်းရှိရတယ်။ကိုကိုအိမ်သာလုပ်နေရကစပီဝါနာကြီးလို့ယုံနေမှာမဟုတ်ပဲနိုင်ငံကြီးစိတ်ဓာတ်တက်တန်လုံလို့ပြောရတာပဲ။နိုင်ငံကြီးလုပ်တာကတော့မလွတ်လပ်မကျင်လို့ရမယ်။ကိုကိုနိုင်ငံကြီးလုပ်နေရကအနာလိုချင်တဲ့နိုင်ငံကြီးရှာရွေးချင်တဲ့နိုင်ငံကြီးကိုလုပ်တာမှမဟုတ်ပဲကိုကိုကပေါ်မှာပေါ်လက်တစ်ဆောင်လို့တာတဲ့ social reformer ဖြစ်အောင်လုပ်တာကိုကြိုက်တယ်။နိုင်ငံရေးပညာနဲ့နိုင်ငံအုပ်ချုပ်မှုပညာရပ်တွေနည်းနည်းအများဒီလောက်တောင်မိတ်မနေစီးပွားလိုက်စားနေပြီ။ဒီပညာတွေကိုဒီနိုင်ငံမှာအသုံးမချရင်ဘယ်နိုင်ငံမှာသွားအသုံးချမလို့လဲ။ဒါကတော့အသုံးချမှာပေါ့အသုံးနဲ့ချနေတာပဲ။အသုံးချမိမယ်အသုံးချနေနှစ်နည်းရှိတယ်။ကိုယ်တိုင်တက်ပြီးလုပ်တဲ့နည်းတစ်နည်းနဲ့ကန့်လက်ကနောက်ကနေပြီးလုပ်တဲ့နည်းရလို့ရှိတယ်။ကိုကိုကဘယ်နည်းကိုကြိုက်တာလဲ။ကိုကိုကြိုက်တဲ့နီးကတော့ဘာမှမသိပဲအကျိုးရှိအောင်လုပ်တဲ့နီးကိုကြိုက်တယ်။ဒီနီးကရှိဖို့လိုအပ်တဲ့နီးဆိုတာတစ်နေ့တစ်ခြားကိုကိုယုံကြည်တယ်။နိုင်ငံရေးလုပ်နေတဲ့သူတွေရဲ့နောက်မှာအေးအေးဆေးဆေးတွေးဆချင်းချင်းနဲ့ခေါင်းခေါင်းခေါင်းရှိမဲ့လူရှိဖို့လိုတယ်။ဒီလူကိုပြည်သက်သိဖို့မလို့ဒီလူကိုပြည်သက်ကြည်ညိုဖို့မလို့ဒီလူလုပ်နေရကိုလူလည်းမသိရဘူး။အစိုးရကလည်းမသိရဘူး။လူကြည်ညိုမဲ့ခေါင်းဆောင်ခေါင်းတရားကိုစင်မော်တင်ပြီးနောက်ဘက်ကနေလမ်းပြကြံ့ကြံ့ပြီးပြီးခေါင်းဆောင်လုပ်တဲ့သူမမမမဖျက်ဖျက်မမဖြစ်ဖို့ရအတွက်ထိန်းသိမ်းပြီးမဲ့သူတို့ဖြစ်ပေါ်ရတာအဓိကသူ့လို့ပဲတခြားနိုင်ငံတွေမှာလက်သီးလက်မောက်တန်းအော်နေတဲ့
ทีนี้เจ้าก้าวสั่งนี่น้ำมาแต่แกตีเงี้ยจีเร่แจมีแรงยาลูกกูลูกไม่ตีเอาลูกนี่ลูกเรียกยาจีชิลูกขี้ปูจริงเจเร่ทีนี้มีมาโรดีลูกนี่อาเมียวดูมาเสกุเรียมาเทียวนั่งเงี้ยลูกยิ่งตะการเสียมอดียาโรที่มอจ้าตัวยิ่งไม่ปิดสงนาบีลูกมาตัวเร่กูก็เสียมามาเป็นรองมาเตลี่มียามาโมบุทำไมแม่เลี้ยงอยู่เบียดใจที่เดียวยามาลูกลูกแต่มีมาหน้าเนบีจอมชิวขี้มาจริงเจ้าบุส่วนเดี๋ยวลูกไปจีนีมาปอถ้าเราเล่าว่าลูกอาทุยามาปอ
ก็จะไปยามาไปนัวเบียวเลียตาเนี่ยมันเล่าบุมันเล่าดาบุส่วนก็เล่าดาวนี่เบียวไปยามาไปอะไรกูว่าเปล่าขี้จานี่ไปเลยกูเรียนกูจะเอาเงินเล่าดอกไม่แม้จะขี้ยามตัวเอาละจีนี่บ้ากูจะเนี่ยเสียมากูเสียงยามาเป็นไงจะเปล่าไหนน่าเลยเสียมาไม่จะบ้าอุลุเบียวเนี่ยกูอะคู่เราตาเปล่ากูน้าดอกูเสียมาบุไลมาไปพอดูว่าบุมาเลยกูเสียมุนี่เลยนายไงดูยาริกากูเสียมาช่างบุไปเลยมาไป อะไรหรอเจลี่เนี่ยกูตัวจริงไม่ได้ใส่ไม่ได้ใส่สาวจีนเลยเจลี่ก็ที่ตั้งสิ่งกูตัดติดใจเปล่าเลยไหมกูก็จริงเนี่ยนายไงต้องมาที่อาพี่เนี่ยเสียมาเช่าตัวไปลูจีนโยเชจีนโยเม่ที่แกนายไงก็สาวจีเดียวมุซากูพี่ยามาเสียมากูกูเช่ามาไม่พอตัวก็ที่สกากูจีดันตุลูพี่คนนี้เลยมองนายมูสุเรดีเป็นมิวเนลเลยจะมาหัวจีโลเขายังปีรอพี่เลยตัวกูพี่เสียจริงเลยเสียนั่งเนี่ยเปล่าไม่เจ็บมั่วพี่ชายลูพี่ยามาลูตาอาจจะเปล่าไม่เจ็บพี่เต
Siwai Pinyai, Jemai Banai, Pirei Tadanai, Kudan Shangwei, Sari Nangaya Otomu, Otoni Piamariko, a Papaka Lulidi Michiao, Tubalulai Sari, Petia Kipam Riko, Nisi Nirai, Tusibuni Dimiako, Yeniari Tamapo, Erisga Biosuyama, an Engemia, Shomata Niamashiwe, a Tabionai Jimmy Pite. But two men, Mamma go, Matin in Tanima, the only idea we can just dance so be. Jamaka Zio Tigo, the debuga, Nasongri Talitari. A tattoo. The song at Tanuigulu, Tanuiga, the Mota Larito, Aina Bula K, a chainira, Shakala Piano, Lama Tapan, Nico Kubian La Gabiro, Bayo Tangali to Pietro Pomalu La Gabima, Shodi at Kokangiga, a Kamalek in Boatamaku, Pianwe Dari. Aina Ima, Sheusa Driagre, Puzi Pieto. ที่ตัวพี่เบ้สุดเกตุไม่รู้มิชาพี่รู้มาพียงไหนเนี่ยมีอาสาเบ้พี่บ้ามีเจ้าลูกนี่รอดีคลีดว่าส่วนตัวจ้าบีน่าเส้นเลือดน่าจะเลี้ยงชีสิงพากินจิกาวิธนาเต้นเนื้อมาลายอย่างไหนเบ้ไม่เอาวิกาเนื้อปูยี่ยี่ยด้วยจะยับยับบีพี่มีอะไรใส่ชีบีไหลบีน่าเสบีพี่ยังได้กับคนอยู่บีมีมีเนื้อเนี่ยชาวเลี้ยบุยจะบีบีอีจังหัวตัวจ้าลูกตัวลูกเรศก้าตัวจังหัวมีอะไรล่ะใช่ไหมมาจ้าไหลเต้ สนิทใจไปยังพี่ต่อต้องจานิยามาปกติก็เลยตัวจารีพากินหัวทำยามาบีกูตัวจีจ้าพี่ยาจิ้งหัวเสียยี่พี่สาวนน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 
အတိပေကရောဘယ်လိုလဲ။အော်ဒါကတော့ပထမလေးလက်မှတ်ကိုသုံးချင်သုံးဒါမှမဟုတ်ဒုတိယလေးလက်မှတ်ကိုသုံးချင်သုံးစိုက်ရသုံးဖို့ပေးလိုက်တာပဲ။ပထမလေးလက်မှတ်ကိုအသုံးပြုရင်တော့သူတို့အဆောင်စားမှကောင်းမယ်လို့တာယုတ်ကပြောလိုက်တယ်။အော်အော်ဒါဖြစ်ရင်ဒီလက်မှတ်ကစိုက်ရသုံးဖို့လက်မှတ်ပေါ့။ဟုတ်တယ်လေ။ဒါဖြစ်ရင်ကိုကိုရဒုတိယလေးလက်မှတ်ကိုမသွားခင်ပြန်ပေးလိုက်ပါ။နှစ်ခုစလုံးပေးလိုက်တာပြန်ပေးလို့ပဲကောင်းမလဲ။နောက်မှကိုသုံးချင်တာသုံးပြီးပြန်ပေးလိုက်တာပေါ့။ကုမ္ပဏီကပေးတဲ့လက်မှတ်ကတစ်စောင်းနှစ်ယောက်တွေ့ပေးတာ။လေးယောက်စာသုံးလို့ရင်တော့လက်မှတ်နှမျိုးရှိတော့မလဲဘူးလား။ကဲပါဒါဖြစ်ရင်လည်းထားထား။သူကခင်းကြီးမထွက်ခင်အထက်မြမပြည်ရှိအမျိုးမျိုးမြမအလင်းကိုစလဲတွေနဲ့အထူးသဖြင့်သတင်းထောက်တွေကိုဂူရာမှာတွေ့ဆုံလို့ကြောင်းစာချုပ်တင်ရေးပို့လိုက်တယ်။ရန်ကုန်ကမန္တလေးကိုသွားမှရထားနဲ့သွားကြတယ်။လမ်းမှာဖတ်ဖို့စာအုပ်တွေကိုရွှေလို့တစ်တာတစ်လုံးနဲ့တက်တက်ထည့်ယူလာတယ်။ဘင်ငန်ခီးသွားရင်တော့library တွေ့တွေ့တက်တက်ပါတယ်လို့ကြားဘူးလေကိုကိုအတွက်လည်းတွေ့တွေ့ငါပြီးတော့ဒရင်းစာစာအုပ်တွေထိတ်ဝင်လာခရင်တိတ်ကောင်းမှာပဲလို့ပြောပြီးသူ့ကိုနောက်နေရတဲ့နေကျမသာအဲ့ဒီချိန်ကတွေ့တွေ့တွေ့ရနိုင်တော့စာအုပ်တွေဒရင်းစာယူထည့်လာဖို့ရန်စိတ်ရှိနေလို့ပြောလိုက်ခြင်းဖြစ်တယ်သူနဲ့စာအုပ်ကိုခွဲခါပြီးထားလို့မရတဲ့အတွက်တုံပြီးတုံလမ်းမှာအေးအေးဆေးဆေးဖတ်ချင်တိုင်းဖတ်ဖို့စဉ်းစားအတိုင်းပြောလိုက်ခြင်းပဲဖြစ်တယ်ဘူရာဒီမှာလာရောက်တိတ်ဆုံကြတဲ့သတင်းထောက်တွေနဲ့နှုတ်ဆက်ကြတယ်မြို့ရွာအခြေအနေမြို့ပေါ်ရှိပါတီတွေနဲ့မျိုးသူမျိုးသားတွေရဲ့စိတ်နေသဘောဇိုင်းတလိစသီတို့နဲ့ပတ်သက်သမျှနိုင်ငံရေးသဘောနဲ့တောင်၎င်း
စီဝါရေးသဘောနဲ့တောင်း၎င်းပေါင်းသည့်ဆက်ဆံရေးအကျင့်စာရေးထားနေတောင်း၎င်းတမျိုးလုံးကိုပပကနေလို့ထောင်လမ်းမိမြဆောင်ဆိုင်နေပုံဒီမှာအချိန်နှင်းငယ်တွင်မှာပဲတိကျစစ်ဆက်ဆုံလင်လာ၏ဘူရာတဘူရာမှာသတင်းတောက်တူကိုအိမ်မြို့မှာကလားဆိုင်ဘနဲ့ဆိုင်တယောက်ဆိုင်ဘနဲ့ဆိုင်လောက်ရှိတယ်လို့မိတယ်သတင်းတောက်ကအမှန်သာရှိတွေ့မှသာကြောင့်ပြောရတဲ့အတွက်သူကရှိတွေ့မှသာပြီးသူတံကိုပို့ပေး
ကိုတိပေပါပါရှင်းလင်းပြောပြလိုက်တယ်။တရင်တောင်တွေစိတ်ပါဝင်စားစွာနဲ့ကောင်းစွာနိုင်ယူမှတ်သားသွားတယ်။မန္တလေးမြို့ကြီးကိုရထားဝင်တော်မယ်နီလာတွေကနိုင်ငံတော်မှာအရှိကူတော်ကြီးရဲ့ကျေးဇူးတွေတင်ရှိနေခဲ့ပုံကိုအမျိုးမျိုးပုံမှုပြောပြလာတယ်။မြန်မာရာဇဝင်ရှိသွားတဲ့ဂျီဟာဗီကမြန်မာပြည်ကိုဖြတ်စည်းရမှုပဲဖြစ်ဆွနိုင်ရရန်တင်းနေဆိုတဲ့စကားမှာတသက်မဲ့နောင်လာနောက်သားကလေးတွေကိုမ
ตัวเองก็ไม่ได้ยากูเอ็งเลยก็ไม่ใจเจ้าแล้วเอ็มไม่หักกูไว้ใจจ้าเลยสิบปีว่าเราเงาได้บอกจีบมึงนี่กูเปลี่ยนเชื่อใจจ้าเลยเอเชียนี่ยากูมึงนี่ก็มีเมียยากูลูกจีนลูกบ้าเดียวยาชีรากูไฟก็ชีตัวเลยแล้วถ้าเกิดเดียร์สิเวกูมีมารีมาเดียร์จีมึงนี่ไหนลูกแต่ยาเราบ้าลูกจะเปลี่ยนนี่แต่เลยมาเดียร์แต่เปลี่ยนอะไรเอ็งเลยจุนเนี่ยเอ็งเลยอยากส่วนเสียริการเราที่บุรีเปล่าจะเปลี่ยนใจเอามาขายน้องจะเปลี่ยนใจเล
မှလည်းလော်ဝင်းကဒီသဘောမျိုးပဲအတင်းလင်းရှိထားတယ်။မြမပြည်ကကြောင်းတော့မြမရာဆိုင်စောင်းတွေကိုမုန်းမမန်လှုပ်ကြံလေးဆဲပြီးသူတို့အပေါ်မှာမိတွယ်ကဲ့ရဲ့နေခြင်းတဲ့စိတ်တွေပေါ်လာရွှေရပြီးတော့ရီးတာပေါ်နေတာပဲ။အဲ့လိုပြောပြတယ်။ရင်းတော်စာကြီးကဘလို့ဝန်ခံလို့လဲ။အဲ့လိုမိတဲ့ကမြမပြည်ကိုပြင်သစ်လွှမ်းမှုမှဆိုလို့အင်္ဂလိပ်ဆွေရကပါလီမန်နဲ့ဆက်ကျင်ပြီးအတင်းသိမ့်ပိုက်ယုံငယ်ခဲ့ရတယ်လို့ဝန်ခံနေ။အဲ့လိုရှင်းပြတယ်။နေပါဦး။ဟာဗီကဖျက်ဆီးဖို့လာတာမဟုတ်ဘူး။လူနည်းရဲ့ရှာရီဖျက်ဆက်ဖို့လာရတာဆိုတာကကော။အဲ့လိုကျမကစမေးပြန်နေကဒါကအကျယ်တွင်းရှင်ပြောမှသူတို့ကလေးညာကိုသိမှာ။အဲ့လိုဆိုပြီးအပ္ပအတိုင်းအကျယ်တွင်းပြောပြတယ်။ရှီပြင်းရှာရီကိုဖျက်ဆီးရမဟုတ်ချင်းလူနည်းရာရီကိုဖျက်ဆက်ရဖြစ်ချင်းဆိုတဲ့ဒီစကားနည်းရပ်ကိုစဉ်ညင်စဉ်းစားရမယ်။အင်္ဂလိပ်တွေမြန်မာပြည်သိမ်းထားတာနှစ်ကြာလာပြီ။အဲ့ဒီ53နဲ့54နှစ်အတွင်းမှာရှိပြီးတဲ့ရှာတွေဖြစ်စင်းချင်းပြုတ်သလားမပြုတ်ပဲနေသလားဆိုတာနဲ့လူနေတဲ့ရှာတွေကိုဖြစ်ဆက်ပေးသလားမဖြစ်ဆက်ဘူးလားဆိုတာကိုသိစစစစ်ရမယ်ကိုကိုသာသူတို့နဲ့မျက်နှာချင်းဆိုင်ပြီးပြောရမယ်ဆိုရင်သူတို့ဟာရှိပြီးရှာတွေကိုတတ်နိုင်တယ်များဖျက်ဖျက်ပြစ်ခဲ့တယ်လို့ပြောမှာပဲလူနေတဲ့ရှာတွေကိုဖြစ်ဆက်တယ်တများဖြစ်ဆက်တယ်ဆိုတာမှန်မင်းမင်းဖြစ်ဆက်တဲ့လုပ်ငန်းမှာသူတို့အင်္ဂလန်ပြည်သူတို့အင်္ဂလိပ်လူမျိုးတို့ရဲ့အကျိုးကျေးဇူးတိုးတက်ပုံမှန်ဖြစ်တွန်းစေဖို့သာအာရုံရှိရှိပြီးဆောင်ရွက်တာပဲလို့ပြောမှာအဲ့ဒီခါကျမကကြောင်းဝင်ပြီးတော့မြမပီကိုတိန်းတဲ့နေ့ကစပြီးရှင်ပြီးရှာတွေတနိုင်တဲ့မြားဖျက်ဖျက်စီခဲ့တယ်လို့ကိုကိုဆွဆွဲတာရှင်ပြီးရဆိုတာဘာတွေကိုဆွလို့တာလဲအဲ့လိုမင်းလိုက်တယ်ဟုတ်တယ်ဒါမေးရမယ်မြမမင်းလက်ထက်ကအင်္ဂလိပ်ဆိုရလက်ထက်မှာလို့ပြောပါလောက်ဘာများရှိလို့လဲဆိုပြီးအင်္ဂလိပ်တွေရေးတဲ့ရာဆွေကိုယုံကြည်နေကြတဲ့အကြောင်းသားတွေစာရေးစာကြည့်တွေအမှုထဲရှာတန်းတွေကလည်းဒီလိုပဲပြောနေကြတာပဲမြမပီကိုအင်္ဂလိပ်ပသိန်းခင်ကမြန်မာပြည်မြန်မာလူမျိုးတွေဟာအခုကိုကိုရိုးခေတ်မြန်မာတွေထက်ပုံမပြည့်စုံကြတယ်။မြန်မာမင်းလက်ထက်တုန်းကမြန်မာပြည်ဟာအင်္ဂလိပ်များလက်အောက်ရောက်ရှိနေတဲ့အခုမြန်မာပြည်ထက်အဆောင်မများစွာတိုးတက်ပြီးခေတ်ကိုလည်းကောင်းကောင်းမိတယ်။အခုခေတ်မြန်မာတွေဟာရှေ့ခေတ်ကမြန်မာမျိုးသားတွေလောက်ပညာမစုံလင်ဘူးမတတ်မသိကြဘူး။ရှေ့ခေတ်ကမြန်မာတွေတတ်တဲ့အတက်ကပိနကတ်ကျန်းကန်အတက်၊တရာကျန်းအတက်၊ကြပြားလင်းကကျန်းအတက်၊ဆန်းကျန်းအတက်၊ဘေးလေးကျန်းအတက်၊စီကျန်းအတက်၊နက္ခတ်တကျန်းအတက်အထက်လက်နဝက်လက်ပစ္စလက်မြန်လေဆိုရဲလက်ပတ်တက်တဲ့အတက်ဒူးလေးလင်းလေးညပြည့်ခတ်တက်တဲ့အတက်လက်သမားပြီးသူကအတက်ဘဘဲအတက်တန်တမန်အတက်ရေရွှေမှုအတက်လက်ပြက်အတက်မန်နံမန်နီယာအတက်အင်းရိုက်ကလက်လက်ဖွဲ့စည်းဝါဟူရအတက်ကနန်းတင်ချာအတက်စင်စီမြင်းစီရဲစီစစ်ဝင်စစ်ထိုးစက်ကျိုးရန်နီယာအတက်အဲ့လို18ပါအတက်တွေတက်ကြတယ်သူတို့ထက်တမြောင်ကြတဲ့လက်မှုပညာရက်တွေဟာအမြောက်အများပဲအတမူအကြပညာတွေရလဲစုံနေတာပဲပိုးကြည့်ဝါကြည့်ရကန်းဘိုင်းကြည့်လုံရတဲ့အတက်သတင်းဆက်နှင်းမဲနဲ့ပိန်နဲ့ကန့်ဖက်ကနိပစင်းဝပန်းစတဲ့တိခေါတဲ့မို့မျိုးမျိုးလိုနဲ့ရောက်ဆက်ပြီးအကြောင်းမျိုးမျိုးဆိုတဲ့စိစုအတက်ခင်းရုံမို့လို့တဲ့အုတ်လို့အတက်စင်အိုးစင်တွေကန်စင်ပြုံစင်ယုတ်စတဲ့စင်တဲ့မျိုးမျိုးလို့တဲ့အတက်စာအိုးစာကွက်တောက်ဟိုးတုံးအုံမြေဦးမြေကွက်လို့တဲ့အတက်ရှင်ငွေကိုဖလားလင်မဲဇွန်ကလက်အိတ်ကျုပ်အိတ်ထုံးဘူးမင်းဝတ္တစာနန်းတဲ့ကြောက်တဲ့ပတိနတောင်လ
Lakau chichin bhiya da sa. Dwaadiyari lote shwibatin mubani ata. Bambiyao mega jomo jodu roba tu lote babu ata. Takriya mimyoko ate tatu lote babay ata. Jibyu jini jiwari ko twinkante lote babu ata. Jingwe shwite taneri ko apyao mega. Panyo pong lobi tanpiyata tanti. Tanako piyulo tu lo naine panti ata. Tayo sinseri ko alo shiyama twinkami. Sinswe po ata. Shedana kuna ba tuire chao tui ata. Sanlua kaya jobong jodu la riko. Chao ta ma ture chao se ata. Sate ta taong e kong e poeira o. So na o. Ko na kong kwa so ta saari ni ture ata. Ata riko tase diyo kaine ata. Nao ta ka jobong jonte lontu ata. Ta riko shui ngui tase diyo kaine ata. O miyo sa mawe. Ti ta riha shirunga mima bitu no tui jiyang lo kain jari. Akuro mandila mawe shirori. Mandali jaro mima le ya riko. Shaswine kong lai piyami. Talao tawine binyari piyama huya thabang. Timye huya rao lona saito jing an lingko malote. Pipa yi suya riko palao piyasu siya kaunnali. Dibinyan yadriya aku nyomi kongmi. Aku ke lurika dibinyan yadriko. Ata muwe cha binyame na matiro. Nyadwa api ingli cha temi. Laka sa mimure ngwi loma lujintu talo. Thame sa nai talo. Saito me kong jara taro ingli dwi cha me. Chani maka diw. Minu mi diya chin leta ma miyama piyama tayyabi. Lokai ni jari samulamu binya jiru shiri. Aku miyamaariya kuma miyamulu kuma miyamaku atendi ya rabi. Ari karunga sgaabiyore jina akaya tamba jina nui shinibi. Amyao se pong lanakriya sadwi biulote shono jiru shiri. Tambo jibong jabong shai sabong ni sadwi len shiri. Pobe gadiba mailong koso pe miyamyo lode sayouni panchate alojouni tanchate alojouni. Shengwe jiri ko tomi lode dinga sayouni. Inglisa tepinya, pinde badasa tepinya, italian badasa tepinya, henustan badasa pinya, rio bada pinya yatrigo, hokega beniama amutake, a song shiri, a song loya tenyari, arisayoning azejola shigera akubamali, payakon lelu me like tenny, papilo papia be the lelu me no, inglidu blue pie jamli, namalimuri sadi maha, penanga dani mamaturago through janunubi, tarishigera go naguri mimisi geno, matimia pupia be like dabi. Belau tenas ya kau ni. Tiada siapa lara mau bulu terobiariska, mana dia la? Terobiari itu tenia kapjat atau terobiari aku show niya lungeriku. Kau kau biar tadi dana abe. Tha caw lunge caw nari tuai si subiro sahutu si cene. Telo sahut alai te. Kau na buku kau, anajari kadau sesa ini sama. Sehi di sahku belu ne mepi mle. Kau la, tu ka senalu ni de. Tu le depan ma kere biar cawu kai tabi. Le depan ma. Ibamis akan di sao jiko lenya biro kakain tari. Shatabye me legwin legwa tiko shimyo jini aga sao le puen lai bi nao chomya na saayuan lio ma appa atai kene bhyane shire. Ingli lao tu jau ya jintra dwi chong ya to pye pye. Shikhu chanu tu chong dwi ni ya to pye pye. Iga lunle kwen lao. Dobye linye lunle kwen ga peni. Demokrasi ocho yi ti lunle kwen go pinai en lao. Ma pinai li. Mido taya mi ni. Sauta jibit lao pia tawbi, nemewe lulori. Elu suri. Taka, tu yime sauta jiya me kenwi ko sinna jima lai jim piate. Tuka di sao ko, lulai yi takwe lu mhi bita tole, saoye linga jwa lao ta sa taka, sao pia kuro, miti lunge miya matui mimi mpia shula ya cha. Manali ko jata wini no, chudin lo sa yi taare tai, tu mei sui ji miyama ling ko zale ne, tani tao ji uko ko le, sa yi siya ji miya miyo luin, Kesalun taishin ujiru urama layo jesu ni jari. Jemaru le tru kwaya ku lai pa mtebe, miswiji ula ima de jari. Shaute ni ka salu piyane di ti, pabya ma miswiji di ka jemaru tualuya mandamya ku lailu po jabi. Ewu jibun sa piusu yomaka, po niya piu jare twa miyaswa ma rao waimya wana ke yari. Naudu ni neno jine menri taungu toa jari ka, Neno jine patalu, shika atawiniye neno jiko, nyasire ma potin la ao shazwin cha piopya di ma, buhutura matawaya miyaswabe pa shire. Neno wine ma piyasong piyasi laite sayon jiriko, nyasire ma manji mibi simkao jin piyari. Neno jika, panpo leoniko miyare ka ma, talube pancha sayon niko tritiya piyari. Mandali daune, neno jiko tunne lemutakin, nakao shakke bubi me, Ari singa ammatame apoyanchi chibi, dwi miyadru mhoutrawe, shikutaka ma ati se inu se pinyayet miyosong ne, atipe shibo niko, latwe lai piya piyosil diko chaya miyare twa,
Mandali ko shiku ma, shabu mi mu toyari, so be winke yari. Piakade tama mesine mechive, nana sasa nana chucho, pinya mesine, amicheche chita tu pieto, tu piapiama iti myoma, a pomi mia tata mango tishi toyari. Tuga yaswen lo lai sabi, yaswen ho adoli sari tu tia piete. Shito silako, a lonely sayuti, tene tu tia piete. Tugo nanaka, delu piapiarika, lumu tu ye kete muha. ตรงนั้นน่ะก็ยาสวยเจ้าเลยอยากรู้จิตใจเนาะมาบอกมาเกรงในอาปอร์อาบิสวีตุกับพี่บุรีตุลัยเนี่ยพี่ตาเนี่ยเลยอยากเป็นยาเยี่ยดีก็เลยอยากคนลูกชิมอะไรอย่างนี้มั่วไปลูกมีเยสิตะสิ่งใดเลยสาดิแม่มาจังบ่าวมีปีจังเดี๋ยวไปบอกกับเชนพี่ลูกมีอะไรข้าต้องมาไปตุลัยเจ้าเชื่อเส้นละกูไม่ได้มีอย่างแต่เราเจนี่สาวสาวบาลาลูกตัวเบาๆตัวเลยอเมริกาบูรามาชีเรอุบัติเหตุจิโก้จะมาคุกคบยาเลยอเมริกาบูรากะ ทีนี้ถ้าอุกุโกจีเนี่ยเสียจีมีอะไรอุกุโกเลือดก็ไหลปูจารีถ้าเราบอกว่าอุกุโกเลิกกับทั้งสองชายอยู่เลยเสียชีก็มีหน้าที่บ่มีอาเสบ่จงที่บ่ถ้าเราสาบงนี่ก็มีอาไม่มีอาจีจังจะมาโกเลือดวิชาพิอันนี่เลยสังหัวตัวเรียกมาเลยสังหัวตัวจีมาแต่เนจีพี่บีอุบัติเหตุมาแต่ตาจราพี่จ่อเลยแต่ในด้านเนี่ยแต่ตาจราดูเยอะใจจ้าอกว่าวิเอชัวก็อกุยเลยมาอุบัติเหตุก็ สกายจะได้แต่มีมาเลยอาการลูกชูจ้าบงกูแต่เนี่ยติดตาหน้าเสียงอ่ะพี่นี่บงกูสิ่งโอเคยี่ดีอีเจเนียมาแค่ไหนเสียมาสีลาอับเฉยตัวก็มีเสียชัดเจนเลยอุบัติเหตุกูเจ็บมือลงมาโกนายอับเฉยนี่เลยสกายมาก้ามือรอจีผู้จ้าเซ็งพยายามไปเลยอันนั้นเสียไล่พี่พี่อะไรพี่อาเจียมามีมาพี่นุ่ยกูเจ็บไม่ได้บุยอ่ะอากูการในตัวก็เจ็บด้วยชอบพี่นี่เลยเมื่อกูโง่ไล่บุยอ่ะมา เมื่อกูรู้ว่าชอบมาพ่อแม่อุ่นปานารีเป็นสันนิโก้ตัวสิ่งไรลูรูเรียกมาโรตัวก็ได้รับเจริญสวรรค์ในตารุตองเจงคอรีช่วยบุกตัวเรียกมาลังพิอากุโก้ช่วยอุ้งตัวบีมาเมื่อเราสิริโก้ตัวผู้จารีเมื่อสัตว์เจริญรู้ชาติโก้ช่วยเลี้ยงเป็นเนี่ยช่วยเจดีพิอาชิมาทำให้สิริเป็นเช่นนี้ลูกอดอจ้าตัวเรียกจะมาโรโก้เมื่อมาเลี้ยงกุศลเลี้ยงอุศมีก้าตัวจิโร่ที่มีอะไรกูเนี่ยแน่ใจไรลูปูเรียกแต่เมื่อมาบีมาตอนหลังก็เดียว ตัวพี่อะไรเจ้าเลยดีมาไม่ต้องไปอยากกังวลเนาะน้ำมาสามารถจะเอาชีวิตลูกเสียมาทารกได้จะมาเองไม่ได้จริงเลยมาเจ้าด้วยชีวิตไหนบุเอ็งพี่ยาวใจนี่เสียมาแต่เจ้าก็ชี้อะไรเอ็งว่ากูมีอายุลุยอุ้ยเจ้ตัวนี้จะมาเลี้ยวตัวจ่ายเต็มอกูพัฒนาการทุกที่อาการนักการตัวและแม่นสังหัวทั้งสองชาติกันมาฉันก็ไม่ท้อแก่ตัวมีอายุมันลุยไปลูกวิ่งแค่อะไรเอ็งว่าเสกงูใส่จ่อเชื่อหัวส่วนแม่พี่พี่ แล้วก็ตระบุสิริโกไม่ผู้ชายพี่อาจิโกเป็นเลยไล่จีซีบีเอ็งเลยลืมอยู่เลยพี่อาบอกกันนี่ลูกมีใจพี่ยังพี่อาโก้ในการลดตรงตัวเรียนเรียกว่าจีเน่เชื่อที่จะตัวเขาเองก็ทำดีกว่าที่อาจิมากาตัวเองเนี่ยมามีแค่ตัวพี่สามีโก้เส้นสามีเลยตัวพี่อาบอกว่าจะลดจริงหรือจ้าเซ่จะมาเลยมันนี่แบบกูพี่อาจิโดนเชิงอันนี้ลูกแล้วมีอะไรบีตัวลืมอยู่เลยจมูกอากาเพราะมันลืมบ้านเลยลูกเสียที่มาใจไม่ตีอย่างต่างจากมีเลย เราก็ตระบุสิริจิโก้ผู้บินเอาแต่เราขอตัวจารีแต่เราก็ตระหนักว่าสิ่งเหล่านี้มาแค่เสียงปัจจัยการีใช้ช่วยจารีพยายามลุจีมีนิสเบลุจีมีใจมีอเมซาเตพีอันนี้บอกก่อนตีนอแล้วเมื่อแกจิโก้ช่างส่งสวยลุจีจารีถ้ามาจะเป็นเรามีโอกาสได้มาจริงจังแค่ทายาเร่เนื่องจากตาตนาพิวเสียชุดแต่งตียาใช้มาทายาเร่เจ้าต้องจิโก้ตัวลุจีอาเร่ ไอ้เนี่ยมาภาษาคุยชาลุมติกับพ่อกับแม่มาคันติจริงเนี่ยแม่มาคุยกับพ่อกันติจริงที่ต้องจิโก้เพื่อเพื่อไรเปล่าตีออกมาก็บูแต่กับพ่อหนูต้องรู้ตัวไม่รู้ชี้จะเปล่าลูกอารมณ์ชิมเอาใจแต่เมื่อสิริจะมาปานารูปยิ่งยากเต็มใจเลยเสียใจหนูจิโก้เว้นชี้จะเสียไอ้รีบกูเรียกยาสวยเนี่ยเสียใจจังหนูจี้พี่ตุกันเลยอยากรู้เส้นเวลาเปล่าหอบย้อนไปเปล่าเลย จะมามาไม่ไหนแล้วทุกทีเสียส่วนแรงเกเรเจ้าหนีมาหัวติดไล่ปูเร่เมียเลี้ยเสียมาคุยกันนอกจากตัวเนี่ยพี่ว่าอะไรเจ้าแล้วได้ยาสวยมาเลยเปล่าวันนี้เอ็งว่าจะมีลูกยาสวยเจ้าเสียเจ้ามีห้องมีอยู่มีจงมือเจ้าจิ้นลูกแต่เนี่ยก็ไหนลูกจีเร่เจ้าใจแค่ยาเจ้าสาวแต่ไม่มองกูทุกทารีนี่อะไรเสียก็เจ้าใจตัวก็จะพ่อแม่เจ้าลูกพี่สาวจะมาพิวเวชแต่บีร์ก็เกะกะพัดจีเร่พ่อแม่จีน่ากูสั่งลูกขี้พี่ลูกตอนนี้ พักเองด้วยเส้นชาลูฉันก็เปลี่ยนลูกตะเพียไม่ชอบขยารู้มันนี่ก็ฉันงงงูเต็มหัวจีเน่เปล่าขยารีเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะเลิกกับทั้งสองชายเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะเลิกกับทั้งสองชายเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะเลิกกับทั้งสองชายเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะเลิกกับทั้งสองชายเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะเลิกกับทั้งสองชายเต็มหัวเสกูไม่สุดเลยไล่บูจ้าบีอุกุโกะ
Menteri mah sasa yang luli di misi awal, biasa sahaja jari Missouri ko, lalai lele jisoo dinskap jolo lusin kue cahyari. Padahal kene mah cemaru niaw bin, biasa ko menika terdah caca, ingkari lumiu niaw balari. Cemaka konya kiri toya mah, biasa kau mah belu ni miro, tiga nega seno biasa cipo, apa yang mah biasa kau nalu biore, demajin sekeka, cakwa lalai lajin, tulen esem mah lega sabade. Jemali menelihi madangku, esem mama alia mau lusiri. Mama mili ajarui, adu tapi menelih awen setama biores kari. Ewa mama biores gaya trigo sayini aga lembi. Kena kena tugu mili dua jam. Tuga sapani aga pizza biro. Palum lulu le teli lulu mili. Ime kongu nato ti mili lulu pionai de. Tuga aku madang sibu ya ti mili tigo tu mati. Tuga sayini da jema cita liya. Jema sayini no. Tuga bedok kama mabiyabi ni pemecita. Yani sama cuma si tajuri. Tugu menteri masih cuye. Nampu dah ya jatuh biar mahdoni. Sejauh jinu ni tu si kuda kana cukiri. Nampu itu luce di mawi ni. Cuma si cobi mah tugu si cuye miumiu biar bi me. Sada peni ya tu. Cuma kanya cai nengah jadari ni temi saya mah. Si baju. Caca nana wisabi mah kau mana. Tapi tau tau nani lang biar mahbi thalu si curi. Jemaah terbit hari wisari gugurnya, semua dah bi, tapi wibya siro suka, seni hamne cecah biro sutra lari, cilongji yesus suku mencubai wibari. Apa bini ini ne bolong jigo terdaya, ibu jigo tu mewibe, ahamne goda biasa ni leka, tu kai gugurlu biasa ama seni dawari. Di nyaro gugu betasa, teliro dalam sahaja mulu sulai je. Papi lo le teliye, mau dawai sama bo. Tiada ni dalam cina, bagaimana mali? Kau betul ni ada sama we. Tuai depan ni saya mah. Kau aham cina itu salo, ada ni kau mala. Apa ini mau ini oh, lu cina dua mala. Amali biar, terulang ni yara, malu lalai yara. Tapi saya mara, kau mui cina aku, wibi mah saya mala. Di terwari ni yara ali, be ni yara mah malu lalu. Tuai mah ni ada, cuma le bahama biar mah biar we, cuma mah panari. Kau bi bodoh mi sura we sari ku, tapi dekat tu we sari, we bi ina tu ku. Kau ni no, dia akan adilu hui biro, dia akan adilu hui jo, dia ni dia tay biro, pernah yang apa? Baru saya ni hui dale, semua ni kuku ye, suci ni betul sahaja bo. Eh lo biar lagi, cuma aku cilo biar biro, biar orang macam ni apa, pergi dah hui dah lagi. Mungkin lah sahun kat ada, selain macam ni dila, kebiar, amigo anak biro lewa me. Eh lo suka, ini aku biar jo, atau juga biar hui ni ya tu, cuma masih lo mau biar me, mana ni ni pihku cakap yari. Cuma rutin sahaja leka kapitenya tengah train lusari. Kapitenya ambil cuma runia ko, kita ingat niau ni misa biri. Terus lenya sahaja wujud wisari ko, kamu sah wisah tajari. Tuga energi ni titi cina lulu tu bata sah ni de. Cuma sih ma, tuga ingat juga, ingat sih ama pion de lulu tengah ye lalu ame biri. Ingat juga sih tu kamu sah ma pion we, sih ma cuma ma sah dulu, pengalaman laca biri mia tu bata tu sah ni de. Nenek puri le, cuma aku dah temui sahaja lansia pion ni de. Cuma nenek cincin sahaja ni dia juga. Mama ni mahu si bela milih dua. Cuma kan mama si pihca pion lagi. Tuga, mama Maria, ingli Maria ni matu jau. Ingli Maria ni ingli wisama, kolong ko bawa lelama. Awal le ibu teh kau mah jilu si pihca. Mama wisama peni pihce, wadi pihce, awal kau ni pihce, awal makau ni pihce. Wisin ye bawa, ko bawa alam si pihca dua. Cia di mah alam je di si pih. Alun si cina cakap ni pion pion ni ya, tu baru lelu cuma kan, mesti muda pion pion lagi. Sekarang nenek tu, mimi biar suruh mula lagi hubung sahaja. Cuma lo kau je hubung ni mesti weh ni, asal mami asal pujai mici dia si le. Seno time ni kan, nenek weh je ni, cuma lo time ni kan, nenek weh je ko naik semai semai hai no. Siapa mami lo mula ye, lapa si cimu ko, ada si bobi timi gua sama we. Eh lo pion lagi, adi bobi ni apa pujai bobi ko, tu yang mesti ko tu mimi buat dia. Tapi dengan ini nih, tapi sih, mesti dua teriye lapa pun, jadi si pun ni ko cuma lo pion pion ni deh. Cuma lo ko pegang pion la jatuh lelu miro, cuma yang jauh kau yang lo, atau memang bi ko lalu lelu pion bi, tukur sekarang pion pion sekarang dah siap biari. Tukur sah nak sah pion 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 ama, sekarang lepas jauh lari kama, dan asyik seni nih, ingli ojong ni aja, memang hari esok ni nih caya yang tercah nih caya bi, si bayi cuci hari jauh ni, sejak si dalau terbawa pion lari. Nenek puri malai, nyawa si bau insan ini kah, susai sa, nata ni cari. Biar mereka pioro, kaya kan silut dulu, terus hantu pioro ni.
ကပတိန်ကသူပြောတဲ့စကားရဲ့တွေမှာအင်မတန်စိတ်ဝင်စားဝေးကောင်းနေတော်လေသူမှအလုပ်ဝတရားရှိလို့သူ့ကိုတောင်းခွင့်ပြုရန်ပြောလျက်ကကပတိန်ကနှုတ်ဆက်ထွက်သွားတယ်။တခြားအေးဒီတွေမှာထမင်းဆွဲကမထားကြပဲမိကုံမမြများများစွာနဲ့သူနဲ့ပြန်လည်ဖြစ်နေရတဲ့ညတော်နဲ့သွားတယ်။သူ့ကိုမျက်နှာပြူတွေကအနောက်နိုင်ငံမှာပညာရှိဖို့စဉ်ကမိသိနိုင်ငံမှာအချိန်ကြာခဲ့တယ်လို့မိတဲ့ကသူကမြန်မာပြည်ပြင်ဘ
lain lari. Tiap malam masa bayar ada bawa jasong lu. Sabiya ka kena kena lembur ni. Saja sayung ni terindah beri tu yang dah. Abi ngau tu liye. Esok mama satu video panili. Kepada tema acara naik pun dah lu. Tiap ni bawa kita ka nampi alipai cari. Tiap malam ni mama cina lepai tau yang diko. Kuyin ni ni lu ni tua ka. Abi malam lepai saya mama ni lain tua thay ni. Lepai saya ngau matai yang ini. Mana dia matai ni tu dia objek ni. Mimu gua tiap malam saya kasing ka. Saya mama terindah ni tu sendiri ni. Adan jarak tu lekang ni kopi yang mahal tiba ni, tiap sekarang kuantum lari tu, tu jadi kebiri buat kita, pengelak aku kepada ngau tu mahal tiang, abis biarkan lagi. Mie kau selingnya, mana ada lo kau mahu ni tiap kau rezeki, mewa kopi yang lekui bi, kau yang kebiri, tu yang aku kau mama memihalu, mewa mian lay tua dalam lo mian sah buat ni rong, kepada ngau lari tu, cuma kau kalu, lepas saya mah lepas tahu ni sahaja pun ni tu kau, lalu tu biarkan ayah bayar si mali kau. Aku biasa nampi timu aku kena apa yang kuasa ni. Lepas ini saya bertanya ini mana yang jago, mana pilih korang biar biar layari. Biar mian ke, biar mian pulau, biar masih mian tanah jangan biar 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 itu. Cuma tu boleh jadi biar masih jaga. Jangan sih mian jika cuma rugu, tuan itu mian lalu pobi nau. Biar kahani jangan aku jangan biar nak kejari. Jangan aku cakap tu leh mian lima kasih ni ma. Biar cik mian sura kau sini. Sian liu mian, atau mian biar inwa ma. ยินดีกี่อะไรเจ้าหน้าที่สามารถเชื่อถือได้ที่สิ่งที่มีอยู่ในทางนี้ช่วยว่าตาปานใดสามารถเลยเรื่องตัวสาวกสวยจมารุสนิมเอาเนี่ยทำมาบีกูชอบแข่งกูสิได้ฉันคงโง่เปล่าเลยอย่างเช่นแต่ยังกูจะสู้ได้ในที่มันเนี่ยไม่ใช่ที่มีจุดจริงจังเปล่าลูกตัวเล็กตัวโตก็ยามาลีแต่ยังอุดรเนี่ยอุดรเนี่ยสนิกูกูจะได้ใจมาอย่างสัตว์ที่มีใจเจ้าพันยังเป็นไรบีเลี้ยงสาจารีย์ยามาลีแต่กูจะเข้าใจสิ่งก็ แต่ยังไม่สกัดเปลี่ยนตัวเลยก็สามารถพิจารณาไม่ได้ไม่เป็นไรเปล่าเก็บไปไหมสกูข้ามมาเนี่ยจะใช้สิ่งก็เอเยสเดสก็สามารถเปลี่ยนเลยที่ไม่ใช่ใจอะไรตัวอุดรงูรู้จีบีตาตัวรู้จีเดียวนู่กังเอาจีเก็บไปไหมลูกก็มีอยู่ในเมนายก้าคนนี้ที่สองนู่พี่แม่ที่จีจังหูเชื่อตัวอ่ะที่ชอบปนนี่เลยอุดรเอเยสนี่มาเต็มวิบอย่างก็เสด็จบอลนู่กังที่กูจะย้ายสกัดเปลี่ยนมองมาลุงเอเยสตัวเชื่อใจกันนั่นเลย ไอ้ดิญญาก็ใจยังเนี่ยไอ้ดิญญาแกตัวมโหเป้ชินีเดียไม่ช่วยยิ่งจ้าจีมาลูจะมาสิเดียมาแม่ที่อามิเลียชีเร่ตัวเองก็เลยเล่าไปยังพี่จามีน้าสมาลูจิ้งคุยจารีจานนี้จะพามีแกไอ้ลูกมีเราได้กูนั่นเช่นไหนมาตัวก้าในที่จะมาเปลี่ยนเลยก้าในตรงไหนตัวลูนั่นเช่นไหนเปลี่ยนบีแต่เป็นยากูไหนตัวลูจะนี่จะมาเปลี่ยนก้าในสิ่งนี้แหละเราก็ดีกูไม่มาใช้เงินเราก็ไม่เสียงจะนี่มาตัวเองก้าสกัดกูจ่ายยารี อีสก้าก็เส้นนี่ตุนิชาเรียกมีอะไรต่างๆนี่อีสก้าเส้นพี่จ๊อมิงลาชีเรสก้าเส้นจีพี่เด้จริงๆอุดรยังกูกูเปล่าเลยแต่ก็ลิมิตเจ็บพี่ลาโรสุสัดไรจัดจูก้ากูกูเต็มใจอุปยนิจารีเขามีอาการไปลุกขึ้นชาลุทายก้าวเมย์ลุกเปล่าเลยเด้ท่าเล็กกูกูจะปูมันมีรอจูดิมีเปล่าเลยจ้าวิอุดรพงศ์จิโร่แต่ชีวาจีเซนสวีนกอาจจะตัวก้าจะเปลี่ยนลุเปลี่ยนลุไว้เมียวันนั้นเชียวมีเร่ตุก้าเส้นเลย ที่จะหาอุศบิโอกามาเกี่ยนลำติวก็คืออุศบิโอที่ชาเลนี่ตัวนี้ว่าลงนี้จีมามีมาเลงก้าตัวกูในมามาแค่ไหนลูกตัวบิโอกามาป่าวูลูมาบิโอไหนซาดิพีตัวเอตันยาพิทมีอาริโกชอบบิโอนี่เลยจีมามาวันนั้นเลยก้าตัวบิโอนี่สกังริโกแล้วน้องไม่เสียงหัวซะซาบงนี่จะจีริโตยงเลียก้าเอเชียไม่เปลี่ยนเลยยังนี่ไหมจีมาตัวนี้ซาไทจีโกตาพอมันได้กว่ามีนี่รอเลยจีมาก้าชัดเจนทว่าลูกตัวนี้ซาทองยังเปลี่ยนเลยก้า ตัวมาไม่เท่าดีไหมทว่าลูกไปพี่อมเลยสูบีไปแก่ก็ลงนี่เปลี่ยนเนื้อตัวเรียนสารลูกก็เลี้ยงลายยากาจานนี้ทั้งหมดสี่สิ่งอะไรจานนี้ก็มีเบี้ยบุเส้นสารจานนี้กามาตัวก็เส้นนี้เดียวนี่เนี่ยเนี่ยเดียวข้าตัวลูกมีเส้นสารนี่เลยจมากาตัวลูกเชื่อว่าเส้นสารที่รักกาทุกเช้ามันนี่ไปจานนี้ก็จานนี้มาที่จานนี้จะส่งพี่ยามเองลูกแต่ไม่เท่าจีจานนี้จะลูกมีไปเลยเด้ตัวก็ที่เนี่ยไม่รอที่เดียวไม่เนี่ยไม่ไปทำไมไม่ก็ไม่รู้ยัง
ตัวแกเนี่ยนี่ยาจีก็เกาอยู่เนาะสายเลือดที่แกบอกมาจะมากะจานนี้จะอุจจาระสวีสลงจีริชิกาเสียงส่งเช่นนี้เลยจานนี้จะอุจจาระลงมาพิบูเจริญเย่กูว่าแม่มาลีมาลงนี่รอไอ้ร้านนี่ไม่จะลงมาเก้ามือเช่นนี้ไอ้ร้านเดียวนี่ไม่ท้ามาพิมาไอ้เหล่าเสี้ยเช่นนี่สายกูเสี้ยอยู่จีบีรอเปลี่ยวไปเลยจะมากะทรายบารองลูเสี้ยมเจนันเดลูทับเปลี่ยวรอกางขานี่เลยกางลงมาลายลูพิจารณ์ เอ็งรักกูจะมาไม่เนี่ยแค่ตาตาไปทั่วอยู่จ้าเลยจานนี้จะอุจจาระสวีพอได้เสียงอะไรเด็กเสียงเช่นอะไรสาวยากูมาเดินพูดจีมาก่อนเนี่ยก็มาเดินมาจะสวยเนี่ยกว่าจานนี้จะพิลาบอกน้องสงูมาเดินเต้นท่าอะไรเด็กอีตรงกลางหัวพักกินจีก็จ้างจ้าลูเสียงวิจังยามาจ้าแต่ไม่ใช่มาพูดเล็กกูทักให้จ้าเลยเอ็งนี่ก็สาวลูตันนี่เดียมาเสียงไม่ชอบเองมีเรื่องจันทร์อะไรจันทร์จีพิมพ์ยาวจ้าไปสวีย้อนสาวไปอาจจะมีเลยแม่มาลินอุจจาระลูดีแม่มาตั
ဦးတိန်ကိုကျေးဇူးတင်လိုက်တော့တယ်။ဖခင်ကြီးမှကိုပိုင်လူကိုတီထောင်တော့မယ်လို့ပြောလိုက်တော့ငါသမီးစိတ်ဆန္ဒရီမဟုတ်ကြအောင်မရမယ်လို့များစွာပဲအားပေးလိုက်တယ်။သူကလည်းကျမမှာမိကလေးစိတ်မျိုးမရှိပဲမရမနေဇွဲကြီးရဲ့စိတ်မွေးသူဖြစ်တော့ကျမစိတ်ထက်တန်လျင်မဖြစ်မရှိကြောင်းချီးကျူးပြောလိုက်တယ်။ဘိုးကလေးကပြန်ရောက်ရင်တော့ဂျာနေကျော်ထုံးမိကြောင်ညာစာလန်းလေးကိုရုပ်ဆောင်တဲ့လို့အစမ်းထွင်ကကြောင်ညာလိုက်တဲ့အခါမှာတော့ဆိုင်ရရချင်းမဲ့ဆောင်ရည်အမ၃နာလောင်ရှိနေတယ်။ကိုပိုင်ဂျာနေထုံးဝင်မဲ့အကြောင်းအမျိုးမျိုးကိုစလဲရူစီကိုစာပေးလိုက်တဲ့အခါသူထုံးနေယူမင်းဆိုပြီးခံမှန်းထားတာထက်အမများနေတယ်။သူလုံသွားတဲ့အချိန်မှာအိမ်မှာရှိတဲ့စွဲမှာအလုတ်ထိုင်ရတယ်။အရရကငွေရည်လက်ခံလို့စာရီပြန်နေရတယ်။ဂျာနေဆိုင်ဖို့အတွက်ဆက်တွေစာခုံနေဝေဖို့ရုပ်တရက်နေရာမရတော့မြမလီမှာပဲအငှားဆိုင်ရန်စီစဉ်ရတယ်။သူကမြမလီတင်းစားကအလုတ်တစ်ပတ်မြမလီမဂဇင်းကအလုတ်တစ်ပတ်မှာဂျာနေကျော်အတွက်ပါလက်ကကလောင်နဲ့မချပဲအလုတ်သုံးလုံးကိုတပြိုင်နဲ့အပန်းတစ်ကုပ်ကြိုးစားလို့လှူရှာတယ်။ဂျာနေကျော်တုံလုံးလိုလိုပဲသူသားကောင်းချီရေးသူသားဘာသာပြန်သူသားဝိထုရေးသူသားနိုင်ငံရေးရရေးနဲ့တုံလုံးဖျောက်စိတ်ကြီးဖြစ်နေတယ်။သူကလာအလုတ်များနေပေမဲ့သူ့လက်ကစောင်းကိုကလောင်ကင်မပဲခနာချထားပြီးကလောင်နဲ့လည်းခွာလင်းခွာချင်းစောင်းနဲ့မျက်နှာကိုအချိန်ရှိတိုင်းအပ်ထားလိုက်တယ်။ကျမမလည်းကျမပဲတိုက်ရုပ်ကျမပဲဆက်ရည်ကျမပဲပြတာကျမပဲပါဆဲထုံနဲ့လူနည်းငါးယောက်လုံးရမယ့်အလုပ်ကြီးကိုတယောက်တည်းကျုံလုံးလုပ်တယ်။သူရေးပေးသမျှကိုစောင်းအဖြစ်ရိုင်းနှီးစင်စင်ပြီးနေရောက်ကိုယ်တိုင်ဖြန့်ဝေတယ်။အလုပ်တိုက်ဆိုပြီးမရှိတော့လဲကျမရင်ကအလုပ်တိုက်ဖြစ်ပြီးကျမစွဲကအလုပ်စွဲဖြစ်နေတယ်။သူတပည့်ကလေးကိုမြစ်ကိုအခုခွဲရောက်တိုးတဲ့ရည်တင်းစာမှာသူကအိမ်တာလုံးနေတော့အလုပ်နှစ်လုံးလုပ်ခွင့်မရပြန်တဲ့အတွက်မကူညီနိုင်ပြန်ကျမတယောက်လည်းစကန်သွားနေရတယ်။တပြေပြေအလိုများလာတဲ့အခါမှာစီးတယောက်ငါးခါအိမ်မှာပဲတီလို့ကိုနှစ်ယောက်ပြန်လုပ်ကြရတယ်။မြမလင်းတိုက်ကိုနေစင်လိုက်လို့မြမလင်းလုပ်ကိုနေစင်လေးလာသူဖြစ်တဲ့အတွက်ချက်ချင်းပဲအအောင်မြင်မြင်လုပ်ကင်နိုင်ခြင်းဖြစ်တော့မြမလင်းကျေးဇူးကြောင့်ပဲဆိုပြီးအမြင့်တစီမှတ်ထားခဲ့လိုက်တယ်။ပရိသတ်များရှင်ဒီကနေ့မှကျမတို့ရဲ့ KGK ကျွတ်ချန်နေကနေတင်ဆက်ပေးခဲ့တာကတော့ဆိုင်းစီယာမှာဂျာနေကျော်မမလေးရေးသားထားတဲ့သူလုံလူဆိုတဲ့ဆောင်းလေးရဲ့ပိုင်းတစ်ဆယ်ပဲဖြစ်ပါတယ်။ဒီနေ့ဇာတ်လမ်းလေးကိုစာအနေအဆုံးအထိနားဆင်အောင်ပြေကြတဲ့ပရိသတ်များအလုံးကိုလည်းစိတ်ဆူထူးပဲတင်ရှိပါရယ်။ဒီနေ့ရဲ့ဗီဒီယိုလေးကိုတော့ကျမမိကတင်ဆက်ပေးခဲ့တာပဲဖြစ်ပါရယ်ရှင်။နားဆင်အောင်ပြေကြတဲ့ပရိသတ်များအလုံးပဲတရားပြရှင်မေကောင်းတဲ့ချင်လေးကိုဝယ်ဆန်နေကြပါသည်ရှင်။